တော့ပါကဲသူကရည်စရွားပြန်လာခဲ့တာသူသဘောထားလေးပြောပြအောင်တော့ပါအဲ့ဒီစဆူတဲ့ပစံကတော့ကလေးတွေကိုကြောင်းအပ်နိုင်ဖို့နဲ့ကြောင်းလုံလုံနောက်နောက်ပေါ့နော်စားဥစားတဲ့လုံလောက်ကိုအဲ့လိုမျိုးလေးနဲ့ပဲစလိုက်တာစလိုက်ပြီးတော့အခုပြန်လိုက်တဲ့အချိန်မှာစုံစမ်းခဲ့ပါဆိုတော့တော့စုံစမ်းလိုက်တဲ့အချိန်မှာကြာတော့စားဥစားတဲ့နဲ့ဒီပစံနဲ့ကလေးတွေရဲ့ကြောင်းစရိတ်နဲ့ကကြာတော့တဲ့ဟိုပဝင်းညာထူတာတွေနဲ့လောက်တယ်ဟုတ်ပြီဟုတ်ပြီအခိုင်အမာသူတို့မှမရှိသေးတာပေါ့ဟုတ်ပြီဒီမှာဒိုနာလေးရှိတယ်ဗောကြီးဟုတ်ဒိုနာလောက်နဲ့ဆားရက်ဆားရက်လုံလောက်တယ်ဟုတ်ပြီပြီးရင်အာမခံဟိုလိုမျိုးပေါ့အာမခံဖန်နေနဲ့လည်းတနည်းအားသမီးတို့ကိုယူထားတဲ့မသိရင်နောက်ခက်တယောက်ယူထားတဲ့တသိသုံးသိမ့်နဲ့ရှိရဲ့အဲ့တော့အခုသူတို့အရေးတကြီးဘာလိုအပ်လဲမေးလိုက်ခဲ့ချင်းကြတော့သူတို့အစာဥလိုတယ်ပေါ့အဲ့အစာဥဆိုတာမိုးလေးလုံနေတယ်ပေါ့အဲ့ဒါနဲ့သူကသမီးကြည့်လိုက်တော့အစာဥကနှလုံးရှိရဲ့တစ်ခါကတစ်လုံးကအောက်ကအုတ်ခံနေကိုတစ်သားနဲ့အမိုးနဲ့တတ်တရရဲ့အကာနဲ့ကိုလိုတယ်ဆိုတဲ့ဟာကကြတော့အောက်ကမြေကြီးပဲမြေကြီးပဲနောက်ပြီးတော့ဟိုကမျောတိုင်းနဲ့အမိုးကလည်းဝါနဲ့အဲ့ဒါကိုထက်ကလက်မျောတိုင်းနဲ့ဆိုတော့အဲ့တော့ okay အဲ့ဒါကိုတကယ်လို့တမီးတို့ကလုပ်ပေးမယ်ဆိုရင်ဘယ်လိုလောက်ဖြစ်လာမလဲဆိုတော့5သိန်းလောက်ပေါ့အမိုးကြီးရဲဆိုရင်တော့တို့က5သိန်းလောက်မှန်းထားတယ်ပေါ့သူတို့အစတော့ကတော့မှန်းထားတာကအခုထက်ကလက်ကိုဖြုတ်အဲ့ဒီဟိုကသွတ်ညက်ပြီးတော့သူ့ကိုလည်းဝါနဲ့ပဲညက်လိုက်တယ်ပေါ့ဘယ်လိုလဲတမီးတို့ကဒါတင်းနောက်တင်းနဲ့လုပ်ပေးနိုင်လေဆိုရင်တောင်းနောက်တင်းတင်းဖြစ်သွားမယ်ပေါ့မီးသူတို့ပြောတဲ့အခုလိုမျိုးပေါ့နော်အစာဥချုပ်ရမှာလေရှိရမှာလေတမီးမသိခဲ့ဘူးဆိုတော့အဲ့ဒါတမီးသိခဲ့တာကတော့တကယ်လို့တို့အမိုးသွတ်နဲ့မှလုပ်ပေးမယ်ဆိုရင်တော့တိုင်းဒီပိုင်းနဲ့တင်းနောက်တင်းလုပ်ပေးရမယ်အဲ့လုပ်ပေးရင်တော့ဒီ9သိန်းဆိုတဲ့အမောင်းနဲ့ကြောမယ်ไอ้โหบดุอ่ะอามาทําไปบาริแล้วพี่ก็ตะมีแกเออบ่ดาดาก็ไปทําไปโอเคไอ้กูดีอสาอู้หลุมเลยสุดแล้วเคสอ่ะแหละตรุโหแล้วบามาไม่ပြောแกกูตรุโหโลแอชกูก็ไม่ได้จ๋าดิดีดาดิဟုတ်ดีอสาอู้หลุมเลยโลแล้วกูอ่ะไม่ပြောแกกูตรุโหณีท้าเลยส่งซ้ําแกอเส้นเลยชี้ดีดาดิဟုတ်แกအဲ့လိုမျိုးဆိုအခုလူတွေစသီးရေးနေကြတယ်အဲ့လိုလေးနေမယ်စူပါလာဒီဘောဒါလက်လက်မြင့်တဲ့အောင်အကောင်းဆုံးတော့ဖြစ်စေချင်တာပေါ့နော်